အခုရင်ဆုံးလက်ခဲတင်လဲဖြစ်နေတဲ့သတင်းကိုစပြီးကြည့်အောင်ပါ။အားလုံးသိကြတဲ့အတိုင်းမြန်မာနိုင်ငံအတွင်းအနေဆုံးလောကလာစာသတ်မှတ်ပြဋ္ဌာန်းပေးဖို့ကလက်ရှိအချိန်ထိဆွေးနွေးနေဆဲဖြစ်ပါတယ်။အခုလာတဲ့မှာနောက်ဆုံးဆွေးနွေးမှုတစ်ခုမှာလဲအထည်ချုပ်လူသားတွေကတနေ့ကိုလောကလာစာ4000ချက်ပေးဖို့တောင်းဆိုထားပါတယ်။အဲဒီတော့လုပ်ငန်းရှင်တွေကလည်းမပေးကြညာဘူးပေါ့ရှင်။ဘာကြောင့်လဲဆိုတာကိုတော့မဇိမသတင်းထောက်ကိုကျော်လင်းအေးကပြောပြပေးထားပါတယ်။အချိန်တနည်းလောက်အကြာဆွေးနွေးနေဆဲဖြစ်တဲ့အနေဆုံးလောကလာစာတတ်မှတ်ဖို့ကအခုချိန်ထိကိုတိကျသေးကြတဲ့အဖြေတစ်ခုထွက်ပေါ်လာခြင်းမရှိသေးပါဘူး။အခုတစ်ချိန်ဆွေးနွေးအဖြေရှာတာကိုတော့နောက်ဆုံးချိန်အနေနဲ့မျှော်လင့်နေကြပါလေ။လုံသမားတွေဘက်ကငွေကြေးနှုန်းထားအမျိုးမျိုးကိုတောင်းဆိုကြတာတွေရှိပေမဲ့နောက်ဆုံးတတ်မှတ်ချက်အတွက်ငွေကျပ်4000ကိုတနည်းလောက်အားကအဖြစ်မရမနေတင်ပြတောင်းဆိုတာကိုတွေးရပါလေ။ကျွန်တော်တို့ကကုန်စည်နှုန်းကိုရဲ့ဒဏ်ကိုမခံနိုင်လို့ကျွန်တော်တို့4000ရမှာဖြစ်မယ်ဆိုတဲ့ဟာကိုကျွန်တော်တို့တောင်းတာပါ။အမှန်ဆုံးကျွန်တော်တို့ကအ9600တောင်းထားတဲ့အစုအဖွဲ့တွေရှိသလို9000တောင်းထားတဲ့လူတွေလည်းရှိကြတော့ပေါ့ဗျာ။နော်အဲ့ဒီအရာတွေကိုအကုန်ဖယ်ထုတ်ပြီးတော့မှကျွန်တော်တို့4000ဆိုတဲ့ဟာကိုကျွန်တော်တို့တောင်းတာပါ။ဒါမများဘူးလို့တော့ကျွန်တော်တို့မြင်ပါတယ်ဟုတ်။အလौဒမမိသားစုအနေနဲ့လက်ရှိကုန်စည်နှုန်းအတိုင်းဆိုရင်အထွေထွေကုန်ကျစရိတ်ကတရက်ကိုငွေကျပ်9000ဝန်းကျင်မှာရှိနေတယ်လို့မြန်မာနိုင်ငံအလौဒမတက်မကများအဖွဲ့ချုပ်ရဲ့ထုတ်ပြန်ချက်တွေထဲမှာတွေ့ရပါတယ်။ကုန်စည်နှုန်းတက်တာမို့လို့ကုန်ကျစရိတ်တွေတက်လာပေမဲ့လုပ်ငန်းရှင်များအနေနဲ့လောက်ခလာစာကိုတိုးပေးလိုက်မယ်ဆိုရင်ကုန်ထုတ်စွမ်းအားကုန်ကြစရိတ်မှာရကင်ခတဲ့နှစဖြစ်လာနိုင်ပွဲရှိနေပါတယ်။အဲ့လိုဖြစ်သွားတဲ့အခါမှာတက်သွားတဲ့ကုန်ထုတ်စွမ်းဒီထုတ်လုပ်မှုကုန်ကြစရိတ်က60ရာခိုင်နှုန်းကနေ80ရာခိုင်နှုန်းတက်သွားရင်ကျွန်တော်တို့ဒီအကျိုးမြတ်ကိုရှာဖို့ရတယ်မို့မရှိပါဘူး။ဒါကြောင့်60ရာခိုင်နှုန်း80ရာခိုင်နှုန်းတက်သွားတဲ့ကုန်ထုတ်လုပ်မှုစရိတ်ကိုကျွန်တော်တို့မရှာနိုင်ရင်ကျွန်တော်တို့လုပ်ငန်းတွေကရပ်တန့်ရမှာဖြစ်ပါတယ်။ဒီရတ်တန့်ရမယ့်ကိစ္စကအမျိုးသားရေးတာဝန်ဖြစ်ပါတယ်။ရတ်တန့်ခဲ့တဲ့အခါမှာကျွန်တော်တို့အလုပ်သားတွေကလုပ်တွေမရှိတော့ဘူး။ဥက္ကဋ္ဌဦးမြင့်စိုးကအနေဆုံးလောက်ခလားစာကို2500ကျပ်ပေးပြီးအချိန်ပိုကြေးနဲ့ကုန်ထုတ်စွမ်းအားတိုးတက်မှုအလိုက်အပိုစုကြေးတွေကိုပေးဖို့ညှိနှိုင်းတာတွေကိုလည်းတွေ့ရပါတယ်။လက်ရှိမြန်မာနိုင်ငံအထည်ချုပ်လုပ်ငန်းအနေနဲ့နိုင်ငံခြားငွေရရှိဖို့ရှင်ပြန်စူးစမ်းနေရတဲ့အချိန်ဖြစ်ပြီးဒီလိုမျိုးနိုင်ငံခြားဈေးကွက်တွေထဲကိုကြကြပြက်ပြက်ရောက်နိုင်မှအထည်ချုပ်လုပ်သားတွေကိုလောက်ခပို့ပြီးပံ့ပိုးနိုင်တာဖြစ်တယ်လို့မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောဆိုထားပါတယ်ကျွန်တော်တို့ရဲ့အခန်းကဏ္ဍကကျွန်တော်တို့ရဲ့ရတဲ့ဝင်ငွေဈေးနှုန်းဟာချုပ်ကဈေးနှုန်းဟာကမ္ဘာလုံးနဲ့ဆိုင်ပါတယ်ကျွန်တော်တို့နိုင်ငံကဈေးနှုန်းများနေရင်ကျွန်တော်တို့စီကိုမလာပါဘူးဘင်္ဂလားဒေ့ရှ်ကနည်းနေရင်ဘင်္ဂလားဒေ့ရှ်ကိုသွားပါတယ်ဗီယက်နမ်ကနည်းနေရင်ဗီယက်နမ်ကိုသွားပါတယ်ကမ္ဘောဒီးယားနည်းနေရင်ကမ္ဘောဒီးယားကိုသွားပါတယ်ဒါကြောင့်ဒေတာရွန်းတကဘာလုံးမှာရှိတဲ့ဒေတာရွန်းနဲ့ရှင်ပြိုင်ထုတ်ရတာဖြစ်တဲ့အတွက်ဒီဈေးနှုန်းကိုကျွန်တော်တို့ကသတ်မှတ်လို့မရပါဘူးနိုင်ငံတကာကိုရှင်ပြိုင်နေရပါဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီဈေးနှုန်းပေါ်မှာကျွန်တော်တို့ကထိလွယ်ရှာလဲဖြစ်တဲ့အတွက်ကျွန်တော်တို့ပေးနိုင်တဲ့နေရာကနေစပီးပြီးဝိုင်တန်မို့မြင့်လိုက်ရင်ကျွန်တော်တို့အမှတ်ခံထားတဲ့6000ကနေပြီးတော့တစ်ဖြည်းဖြည်းနဲ့မြင့်သွားရင်လုပ်သားတွေရဲ့လူနေမှုဘဝလည်းအဆင်ပြေသွားနိုင်ပါတယ်လို့ကျွန်တော်အနေနဲ့တင်ပြချင်ပါမြန်မာနိုင်ငံအလုံးတမတမကများအဖွဲ့ချုပ်အနေနဲ့အနေဆုံးလောက်ခလာစာအဖြစ်ငွေကျပ်4000ကိုပဲရရှိစေချင်တာဖြစ်ပြီးဒီအတွက်အခြားအချိန်ပိုကြီးနဲ့အပိုစုကြီးတွေကိုမလိုချင်ဘူးလို့ပြောဆိုထားပါတယ်ဆက်ပြီးတော့လည်းအနေဆုံးလောက်ခလာစာကိုအမျိုးသားအဆင့်ဆွေးနွေးမှုတွေလုပ်သွားပြီးတည်င်းတစ်ပတ်အကြာမှာထုတ်ပြန်သွားဖို့ရှိနေတယ်လို့လည်းသိရပါတယ်ခင်ဗျာ